မင်္ဂလာပါတနင်္လာနေ့ဘွားရှိတပတ်အတွင်းစကိုင်းသတင်းအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်တင်ဆက်ပေးမယ့်တပတ်အတွင်းစကိုင်းသတင်းတွေကတော့ချောင်းမြို့နယ်လာဝါကယော်နီကအနာသိစစ်တပ်ကို PDF ကဝင်ရောက်ပစ်ခတ်လို့၄ဦးသေဆုံးပြီးတနက်လေးလဲရခဲ့တဲ့သတင်းမီလာအတွင်းအနာသိစစ်တပ်ရဲ့မီးရှို့ခံရမှုအများဆုံးနေရာအဖြစ်စကိုင်းတိုင်းရပ်တည်ခဲ့တဲ့သတင်းဖောင်းပြင်မှာ PDF ပူပေါင်းတပ်နဲ့အနာသိစစ်တပ်၃ရဲစတိုက်တိုက်ပွဲဖြစ်ခဲ့တဲ့သတင်းရင်းမပင်လမ်းမကြီးမှာစစ်တပ်ထုတ်ကုန်မသုံးမှုနဲ့လေချောင်းရံအတွက် PDF ဟောပြောခဲ့တဲ့သတင်းနဲ့အရတော်လေးကျင်ရင်တစ်ဆက်တက်ရှုတ်တိုက်တုံးနဲ့ပြစ်ခတ်ခံရတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါပထမဆုံးသတင်းကတော့စကိုင်းတိုင်းမုံရွာခရိုင်ချောင်းဦးမြို့နယ်လာဝါကယုံအနီးကအာဏာသိမ်းစစ်တပ်ကိုချောင်းဦး PDF ကလေးရက်တပြက်ဝင်ရောက်ပြစ်ခတ်ခဲ့တယ်လို့သိရပါတယ်ဇွန်လ၄ရက်မနက်9:00နာရီဝန်းကျင်မှာချောင်းဦးမြို့နယ်အခြေပြုတရင်ရှိရဲ့ရဲဘော်တအူဦးဆောင်တဲ့အဖွဲ့ကလေးရက်တပြက်ကားနဲ့ဝင်ရောက်ပြစ်ခတ်ခဲ့တာလို့တရင်ကသတင်းထုတ်ပြန်ပါတယ်အဲ့ဒီပြစ်ခတ်မှုကြောင့်စစ်သား၄ဦးသေဆုံးခဲ့ပြီးတနက်၄လက်နဲ့လက်နက်ခဲယံတွေရရှိခဲ့တယ်လို့သိရပါတယ် G3 တနက်၄လက်ကြီးပေါင်း၄ခုနဲ့ကြီး49တောင်ရရှိခဲ့တယ်လို့ဆိုပါတယ်မီလာအတွင်းအာနာသိန်းစစ်တပ်ရဲ့မီးရှို့တံခံရတဲ့အထက်မှာစကိုင်းတိုင်းဟာဒေသုံကရပ်တည်နေတယ်လို့ NUG ပြည်ထောင်စုနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနမိသက်ဦးစည်းတနာကထုတ်ပြန်ထားပါတယ်မီလာတလာထဲမှာပဲမီးရှို့ခံရမှုအကျဉ်းရေ62ကျဉ်းအထိရှိခဲ့တာပါအဲ့ဒီရှုံမီးတွေကြောင့်စကိုင်းတိုင်းအတွင်းကနေအိမ်3000လုံးပျက်စီးခဲ့ပြီးစာတင်ကျောင်း3ကျောင်းဆေးရုံ1ရုံနဲ့ကြီးလက်ဆေးပေးကန်းတွေလည်းပျက်စီးခဲ့ပါတယ်ဒါအပြင်မေလအတွင်းစကိုင်းမှာပြည်သူ10ဦးဟာအာဏာသိမ်းစစ်တပ်ရဲ့မီးရှို့တပ်ဖြတ်ထားကိုခံခဲ့ရတယ်လို့ဆိုပါတယ်ထုတ်ပြန်လာတဲ့စည်ရင်းတွေအရတော့မေလအတွင်းဒုတိယမီးရှို့ခံရမှုအများဆုံးနေရာဟာမီးရှို့ခံရမှုအကျဉ်းရေ32ကျဉ်းနဲ့မကွေးတိုင်းဖြစ်ပြီးမီးရှို့ခံရမှုအတွင်းနေအိမ်133လုံးဆေးရုံ3ရုံမီးလောင်ပျက်စီးခဲ့တယ်လို့ဖော်ပြထားပါတယ်ဒီစီးရင်တွေဟာလွတ်လပ်တဲ့သတင်းမီဒီယာတွေအရက်ဖက်အဖွဲ့အစည်းတွေနဲ့ပြည်သူတွေရဲ့ပေးပို့တဲ့သတင်းအချက်အလက်တွေကိုစစ်ဆေးဖော်ပြထားတာဖြစ်ပြီးမြေပြင်မှာအာဏာသိမ်းစစ်တပ်ရဲ့အကြမ်းဖက်မှုတွေဟာဒီထက်ပိုများနိုင်တယ်လို့လည်းအတည်ပြုထားပါတယ်စကိုင်းတိုင်းဖောင်းပြင်းမြို့နယ်မှာဒေသခံပြည်သူ့ကာကွယ်တပ် PDF ပူးပေါင်းတပ်နဲ့အာဏာသိမ်းစစ်တပ်ရှမ်းနီတဲ့ SNP ပူးပေါင်းတပ်တို့ဇွန်လ2ရက်နေ့ကစပြီးတိုက်ပွဲတွေဖြစ်ခါအနာသိစစ်တပ်ကအထင်အားခဲ့တယ်လို့ Homeland PDF ကဇွန်5ရက်နေ့ကထုတ်ပြန်ပါတယ်။အနာသိစစ်တပ်ရဲ့ခလာယာ29ခလာယာ222ခမာယာ303ညအနာသိစစ်တပ်လက်အောက်ကရှမ်းနီအမျိုးသားများတက်မတော် SNA ပူးပေါင်းစစ်ကြောင်းကိုဇွန်လ2ရက်ကနေ4ရက်နေ့အတွင်းဖောင်းပြင် Homeland ပြည်သူ့ကာကွယ်ရေးပူးပေါင်းစစ်ကြောင်းနဲ့ဖောင်းပြင်ပကပါရိုကဝိုင်းရံပိတ်ဆို့တိုက်ခိုက်ခဲ့လို့အနာသိစစ်တပ်ကအထင်အားခဲ့တယ်လို့ဆိုပါတယ်။အင်အား200ခန့်ရှိတဲ့အနာသိစစ်တပ်ဟာဇွန်လ2ရက်ကဖောင်းပြင်မြို့နယ်စက်တော်ရွာကိုစစ်ကြောင်းထုတ်လာတဲ့အတွက်တိုက်ပွဲပြင်းထန်ခဲ့ပြီးဇွန်လ3ရက်မှာအာဏာသိမ်းစစ်တပ်ကလေကြောင်းပစ်ကူပေးတိုက်ခိုက်ခဲ့ကအထိနာတဲ့အာဏာသိမ်းစစ်တပ်ဟာဇွန်လ4ရက်မှာဟ ோம் လင်းမြို့နယ်ကျွန်းကုန်းရွာကိုစုခွာသွားတယ်လို့ထုတ်ပြန်ကြမှာဖော်ပြပါတယ်။နောက်ထပ်တစ်ပုဒ်ကတော့စကိုင်းတိုင်းရင်းမပင်မြို့နယ်အတွင်းကလမ်းမကြီးတနေရာမှာဇွန်လ4ရက်နေ့ကအာဏာသိမ်းစစ်တပ်ထုတ်ကုန်တွေမတုံးဆွဲဖို့နဲ့လေကြောင်းရံအတွက်ကတုတ်ချင်းတွေတူထားကြဖို့ရင်းမပင်ပကဖားနယ်ပူးပေါင်းပြီး PDF တွေကပြင်ညာပေးဟောပြောခဲ့တယ်လို့ရင်းမပင်ခရိုင်တရင်29အမိမြင်တော်လိုင်းတပ်ဖွဲ့ထံကသိရပါတယ်ရင်းမပင်ကလမ်းပိုင်းတနေရာမှာစစ်တပ်ထုတ်ကုန်တွေ30ချင်းရှိမရှိစစ်ဆေးတာတွေပြုလုပ်ခဲ့ပြီးအာဏာသိမ်းစစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုကိုသတိထားဖို့နဲ့ကတုတ်ချင်းတွေတူထားကြဖို့အသိပညာပေးပြောကြားခဲ့တယ်လို့သိရပါတယ်ဒါအပြင်အာဏာသိမ်းစစ်တပ်ရဲ့တပ်စခန်းတွေအနီးမှာမနေထိုင်ကြဖို့နဲ့အတက်နိုင်ဆုံးရှောင်ရှားသွားလာကြဖို့လည်းဟောပြောခဲ့တယ်လို့သိရပါတယ်စစ်ဆေးမှုတွေအတွင်းပြည်သူတွေဘက်ကအာဏာသိမ်းစစ်တပ်ရဲ့ထုတ်ကုန်တွေကိုသုံးဆွဲတာမျိုးမတွေ့ရဘူးလို့လည်းသိရပါတယ်ရင်းမပင်ခရိုင်တရင်20ခန်းဟာကိစ္စကန်းဖွင့်လှစ်ပြီးငွေကောက်ခံတာမျိုးလုံးဝမရှိတဲ့အပြင်တက်ခွဲတွေစီကံဖောက်ပြတာကိုတွေ့ရှိရင်လည်းပြည်သူတွေအနေနဲ့တိုင်ကြားနိုင်တယ်လို့မေလ26ရက်ကပြောဆိုထားပါသေးတယ်နောက်ဆုံးသတင်းကတော့စကိုင်းနဲ့အီယာတော်မြို့ကအာဏာသိမ်းစစ်တပ်ရဲ့လက်ကျင်ရေး30တက်စက္ကဋ္ဌ30ဒေသအခေါ်အရှိတက်ကိုဇွန်လ6ရက်နေ့တုန်းကရှော့တိုက်တုံးနဲ့ပစ်ခတ်ခဲ့တယ်လို့ Danger Force LBDF စီကသိရပါဗျ။နေ့လယ်2နာရီကျော်လောက်မှာရှော့တိုက်109မမနဲ့တစ်ချက်ပစ်ခတ်ခဲ့တာဖြစ်ပြီးထိခိုက်တိုက်စစ်မှုရှိနိုင်တယ်လို့ဆိုပါတယ်။ဒါအပြင်ဒီတိုက်ခိုက်မှုဟာလက်ကျင်ရေး30တက်ကို Danger Force LBDF ရဲ့လေးကျင်မြောက်တိုက်ခိုက်မှုဖြစ်တယ်လို့လည်းသိရပါဗျ။ဒီတိုက်ခိုက်မှုဟာ Danger Force LBDF ရဲ့တပ်ဖွဲ့တီထောင်ချင်းတနည်းပြင်းနေမှာလှုပ်ဆောင်ခဲ့တာလည်းဖြစ်ပါတယ် KORL ပျောက်ကြောင်းတပ်ဖွဲ့ကနေ2022ခုနှစ်ဇွန်လ6ရက်နေ့မှာ LBDF တပ်ဖွဲ့အဖြစ်ပြောင်းလဲဖွဲ့စည်းခဲ့တဲ့ Danger Force LBDF တပ်ဖွဲ့ဟာမနေ့ကဇွန်6ရက်နေ့မှာတနည်းပြင်းခဲ့တာဖြစ်ပြီးတော်လိုင်းရေးလုပ်ငန်းတွေကိုပို့ပြီးအရှင်အဟုန်မြင့်စွာလှုပ်ဆောင်သွားမယ်လို့လည်းကြေညာထားပါတယ်
နားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်။မင်းရှင်ပွဲစားနေ့စဉ်သတင်းနဲ့သတင်းဆောင်မတွေအပြင်သတင်းစစ်ဆေးချက်ပေါ့ကတ်စ်တွေကိုလည်းတင်ဆက်ပေးနေတာမို့ဝင်ရောက်ဖတ်ရှုနားဆင်အားပေးနေကြပါတယ်ခင်ဗျာ။